Okay, so from the poem here, we start with couplet. So on a branch, an owl was perching. For his dinner, he was searching. Okay, so di kebya. So bane ba tu la nak so ma. Pitching, searching. Okay. An owl was perching. Perching is la the kind of ma to 8 dan win ni la, no? 8 dan win ne. For dinner, he was searching. Searching a ညနေစာရှာရအောင်ပါ 8 dan win ne. ကိုင်းပေါ်မှာ8 dan win ne. ညနေစာအတွက်ဖတ်ဖွေရမယ်ဆိုတဲ့ဟာပေါ့နော် Okay ဘာမှလို့ဘယ်လိုပြန်ရမလဲ Searching နဲ့ searching ပဲပြောလိုက်ရပြီ Perching and searching ပေါ့နော်8 dan win ne စာရှာ အတန်တူတာပေါ့နော်ဆရာ အတန်တူတာဒီနောက်ဆုံးနှလုံး right ဆုံးကာရဲ့ညီရ we call it couplet so couplets ကစလုံးတူတာပေါ့နော်စလုံးတူတာမဟုတ်အတန်တူတာဒါဆိုရင် couplet is 2 line of verse နှစ် line ပဲပါမယ် that follow one another and connect to the rhyme and the rhythm and rhyme ခုနအတန်ပေါ့နော် rhyme ကာယညီရယ်စီးရွားကြတာပေါ့နော်ကာယလည်းညီတယ် rhyme ကာယညီတယ် rhythm စီးရွားလည်းကြတယ် perching searching okay so poet အဲ့ဒီခါမှာအဲ့ဒီ couplet ကကြပြဆရာက use a quick pacing ဟိုနည်းနည်းဆဆန်ပေါ့နော်လင်းမြန်တဲ့အရှိန်အဟုန်နဲ့ပေါ့နော်သုံးလိုက်တဲ့စာ brief language of couplets စလုံးအတူချုပ်ပေါ့နော်ဘာသာစကားအတူချုပ်နဲ့ယူလိုက်တယ် a couplet as technique သူသုံးလိုက်တဲ့ဟိုသုံးလုံးတစ်ခု to make their poems memorable သူရဲ့ဗျာကို memorable မမေ့နိုင်အောင်ပေါ့နော်အောက်မေ့ဖွယ်လေးဖြစ်အောင်အမြဲတမ်းတတိယအောင်သူကပေးတယ်စကလုံးကိုတူလေးနဲ့အတူလေးနဲ့အမြဲလေးနဲ့မတ်မိလွယ်အောင်သူတို့သုံးလုံးထားတယ်သူတို့ရဲ့ techniques ပေါ့သူရဲ့နည်းပညာပေါ့နော် okay techniques ဖြစ်မှာပေါ့နော် okay next တကပြဆရာတွေသုံးထားတယ် couplet is a pair of consecutive line အစဉ်လိုက်လာတယ် of the poetry ညာရဲ့ line အစဉ်လိုက်ပါအတွဲလိုက်လာတယ် create a conflict thought an idea ဘာကိုဖန်တီးပေးတယ်လဲဆိုပြည့်စုံတဲ့အတွေ့ပြည့်စုံတဲ့ idea နဲ့ပြီးထားတယ်ဒါကြောင့်နေ the lines often have similar symbolic pattern called meter similar symbolic pattern ဆိုတာညီတဲ့ pattern တွေပါမယ်ပုံစံမျိုးပေါ့နော်ဒါကိုဘာလို့ခေါ်လဲ meter ဆိုတော့ခုနကကြည့်မယ် perching searching ဒါလည်းလုံးနှလုံးသုံးလုံးလေးလုံးငါးလုံး6လုံး1 2 3 4 5 6တိတ်မကွာဘူးပေါ့နော်အတူတယ်တန်ထွက်တယ် perching searching တန်ထွက်တယ် okay so ဒါကို similar တည်ညီတဲ့ပုံစံ syllabic pattern searching perching တန်ထွက်တယ် two syllable searching first syllable is sir second syllable is chin searching perching so အတန်တူတယ် similar syllabic pattern then to နှစ်ခုတူတယ်ဒါကို meter လို့ခေါ်တယ် and couplet express an idea of concise ကြည်လစ်မှုidea ကိုဘယ်လိုဖော်ပြပေးတယ်လဲဆိုတော့ကြည်လစ်တိတ်သေးတယ် and ပြီးတော့ idea ကိုကြည်လစ်တယ်လိုရင်းတိုရှင်းကိုပဲပြောတယ် memorable statement အောက်မေ့ပွဲစာကြောင်းလေးတွေပဲပေါ့နော်မမေ့နိုင်တဲ့စာကြောင်းလေးတွေနဲ့ပဲ statement တွေနဲ့ပဲရေးထားတဲ့ကြပြကို couplet လို့ခေါ်တယ်အဓိကနှစ်ကြောင်းပဲရေးထားတာเนาะအဓိက okay ဒီ couplets မှာ couplets poetry မှာလည်းရေးထားတယ် two line rhyme together rhyme ကာယညီရယ် same length the same number syllables present နှလုံးပေါ့နော် couplets are used in poetry in order to create a rhyming flow rhyming ကာယညီပြီးတော့ flow ဟိုကာယညီရဲ့စာကြောင်းတွေကိုပဲဖန်တီးပေးတာကို couplet it's hard to see the butterfly and it flies across the night sky fly in the sky I အတန်တူတယ်ဒါ two patterns the meter တူတယ် butterfly night sky butterfly in the sky right I make the biscuits one by one I'm waiting for the bell they are done one and done
y နဲ့ဆုံတယ်1နဲ့10နောက်ဆုံးနှလုံးကတူတယ် lightning thunder all around so much rain falls to the ground ground around the ground ဆိုဒီနှစ်ခုကကာယညီရယ်နှစ်ကြောင်းကြဗျာ couplet poetry okay ဒါဘောနော်နောက်ကြရင်လည်းအနုပညာရှင်တွေလည်းထပ်ဖြစ်နိုင်အောင်ပါထပ်ဖြစ်နိုင်တဲ့လူတွေလည်းရှိရလေနော်ကြပြဆရာတွေလည်းပါရင်လည်းပါမယ်စာရေးဆရာလည်းပါရင်လည်းပါမယ်ဒီပါကလေနော် okay အင်္ဂလိပ်ကဗျာဆရာဖြစ်ရမှာ အင်္ဂလိပ်ကြပြဆရာဖြစ်မြန်မာကြပြမေးအင်္ဂလိပ်ကြပြပဲတီးတော့ပဲတီးတော့မှာနောက်ဆို okay ဟိုတနေ့တော့တင်တာကစာရေးဆရာဖြစ်သွားပြီเนาะအခုဒီနေ့ကကြပြဆရာမတွေဖြစ်ကုန်တော့ဒီပညာထဲမှာလေပတ်နေတယ် okay so couplet poetry ကိုဒီမှာဥပမာလေးနဲ့ပေါ့เนาะရှင်းပြထားတာ okay so do you know what is couplet ကြပြထဲမှာ couplet ကိုပြီးတော့ပြောပေးထားတာโอเคနော်ဆိုတော့အဲ့မှာကြည့်လိုက်မယ်သူ့မှာဇက်အိမ် plot လည်းမပါဘူးဒါပေမဲ့ imaginary စိတ်ကူးရင်ထားတဲ့စလုံးလေးတွေကိုလာပလေးနဲ့စကားတစ်ခုကိုဒီစာဖတ်သူတွေကြပြဖတ်သူတွေနားလည်အောင်ခန်းစားတတ်အောင်အဓိကခန်းစားချက်နဲ့ရေးထားတဲ့စလုံးလေးတွေပေါ့နော်ဆိုတော့ it has to see the butterfly it's right across the night sky ဆိုတော့ဘာမှလို့ဘလို့ပြန်မလဲအတွဲကြီးတဲ့ဟိုပါဗောနော်ဆရာမအတွဲကြီးရဲ့စကလုံးနေနဲ့ပေါက်ဆက်ပြီးတော့ရေးထားတာပေါ့ okay ညမှာပြန်တန်းတဲ့လက်ပြလေးရတဲ့နေရခက်တယ်ဟုတ်လား okay how to see the butterfly flies across the night sky okay ဆိုတော့ဘလို့ပြန်မလဲဘာမှလို့ right ဘာလို့လဲဘာဖြစ်နေရမလဲစကလုံးစကားကြွေတဲ့လူကတော့စကလုံးအစ်စ်တွေနဲ့ဖန်တီးပြီးရေးတတ်မှာ right okay now lightning thunder all around so much rain for the ground round and ground okay ဘာဖြစ်နေလဲ so much rain fall into the မိုးချင်းတွေလက်စစ်တွေပတ်လည်မှာရှိဒီမိုးတွေချင်းနေတယ်လက်စစ်လက်နေတယ်ပြီးတော့မြေကြီးပေါ်မှာမိုးကြီးတွေကျတယ် right okay, because I'm not very good at poetry too ကိုလည်းကြပြလဲမရေးတတ် okay no emotion no feeling no poetry right okay ဒါပေမဲ့ဒါကကိုတိတဲ့နာလေးပေါ့နော် okay ဆိုတော့ကြပြနောက်ကြရင်လည်းကြပြရေးရင်လည်းရေးလို့ရအောင်ပေါ့နော်ဒါ couplet poetry သူ့ဖတ်လိုက်ဘလောက်အေးနေလဲဆိုတော့ခံစားလို့ရတာပေါ့ဖြစ်တာမိုးတွေကလည်းရွာနေတယ်မိုးသီးတွေကလည်းကျနေတယ်မြေကြီးမှာဆိုတော့တော်တော်အေးနေတယ်ဆိုတော့ခံစားချက် okay ဆိုတော့ကြပြစရာနဲ့လာတွေ့တော့မယ်ခဏနေကြရင် right all right so now another couplet မှာမလဲ couplet ကလည်းဒါသူဥမာဒီအဓိကသိရမှာ couplet ကပါလေပေါ့နော်ဒီတစ်ခုပဲဒီ couplet ထဲမှာအမျိုးအစားတွေရှိသေးတယ်ဟုတ်ပြီနော်အဲအမျိုးအစားကို types of couplets ကရှိသေးတယ်ဒါပေမဲ့သိတင်တာပေါ့နော်ဒါလေးတွေ heroic couplet ကEnglish poetry English ကြပြပေါ့နော်English ကြပြကအဓိကက heroic you know heroic သူရဲကောင်းပေါ့နော်အဲဆိုရင်ကိုယ်နိုင်ငံကိုယ်တိုင်းပြည်ကိုအကွယ်ပေးသွားတဲ့လူတွေရဲ့အကြောင်းကိုပေါ့နော်သူရဲကောင်းတဲ့အာဇာနည်တွေပေါ့အာဇာနည်တွေရဲ့အကြောင်းကိုဘာနဲ့လိုက်တယ်လဲဆိုတော့ iambic pentameter တန်တိုအလျော့တန်ရှည်တန်တိုလေးတွေနဲ့ပါလာတဲ့ကာယနဘေညီတဲ့စာလေးတွေပေါ့ဥမာအတန်ပေါ့ဥမာဆိုရင်အနောက်ဆုံးမှာသူကpatriotic လေးလုံးဆိုရင်နောက်တစ်ခုလဲ narrative လို့ပေါ့နော်အတန်ညီတဲ့ဟာ၄ချောင်း iambic pentameter ကိုပြောတာ patriotic energetic ဥမာပေါ့နော် he is a patriotic ဥမာဆိုရင်ဒီသူရဲကောင်းအကြောင်းကို
patriotic ကနိုင်ငံအပေါ်သစ္စာရှိရ patriotic and energetic ဒါကဘာလဲအမှားတာပေါ့နော်ကျမ်းမာတန်ဆွမ်းတာကိုပြောချင်တာအဲ့လိုအတန်လေးတွေလေးတန်ထွက်တယ် right okay အဲ့ဒီစလုံးလေးတွေနဲ့စုံတဲ့ဒီ heroic patriotic heroic complex တွေတို့သူရဲ့ကောင်းတွေရဲ့အကြောင်းကိုဗါလဲကြပြာနဲ့ဆက်ဆိုထားတာပေါ့နော် split နောက် split complex က I don't know the split complex okay 5 ငါးတန်ထွက်ရမယ်တဲ့ right next one is iambic diameter 2 beats iambic diameter မှာအတန်နဲ့တန်ထွက်အတန် beats ကနှစ်ခုရှိရမယ်5 beats ဆိုဘာဖြစ်မလဲလေးလုံးနဲ့ပဲထွက်တာများတယ်စကားလုံးတွေက5လုံးထည့်တော့ထွက်ဖို့က5လုံးတန်5လုံးထွက်ရမယ်နောက်ဆုံးမှာ5တန်ထွက်ရမယ် generative လေးချောင်းပဲလေးလုံးပဲရှိရယ်5လုံးနဲ့ထွက်ရမယ်စာကို split couplet လို့ခေါ်တယ် okay couplet တစ်ခုချင်းစီကိုတော့မပြောတော့ဘူးเนาะဒါခုနအဓိက couplet ကတော့နှစ်ချောင်းအဓိကသိရင်ရပြီဒါပေမဲ့သူ့မှာကနောက်ထပ် types တွေ yes different kinds of couplets different types of couplets and open couplet couplet that follows from the first line to the second line as one continuous sentence is an open couplet they are also referred as a run-on couplet the couplet ကဒီဘာပြောလဲ flow the down and the down takes ရှိရပါတော့ okay so this is the open couplet so you just have to know what is the different types of couplet heroic couplet split couplet open couplet close couplet Chinese couplet and qasida qasida ကကျ Arabic ရဲ့ကြပြာဖြစ်သွားပြီ qasida okay couplet there are dozens of couplets in the qasida မှာလည်းသူအမျိုးအစားအများရှိရဲ့ close couplet က the couplet has two separate sentences is a close couplet they're also called formal couplet two separate sentences မတူညီတဲ့စာကြောင်းတစ်ကြောင်းဒါကို close couplet Chinese couplet ကကျတော့ Chinese ကတရုတ်ကြပြာတွေမှာပဲရှိရဲ့ဆိုတော့ Chinese ကြပြာတွေကဘယ်လောက်တောင်ကြာသွားပြီလို့2000 years နှစ်ပေါင်း2000သူရဲ့ couplet ကကျတော့ individual poem ကြပြာတစ်ပုဒ်ချင်းစီရဲ့ဘာကြောင့်ရေးမလဲဆိုတော့ hung around doorway တချို့တရုတ်အိမ်တွေမှာလေဆိုဘာလဲဓာတ်ပေါက်တွေမှာချိတ်ထားတဲ့အနီလေးတွေနဲ့ background အနီလေးတွေနဲ့ချိတ်ထားတဲ့ကြပြာတွေရေးထားတာရှိရလားသူကအဲ့လိုအရှိလိုက်ရေးတယ် okay so we can watch Chinese couplet and Chinese the couplet poem are hang around doorway on special occasion like New Year or birthday or wedding တို့ပေါ့နော် with wishes for a prosperous life ဒီ wish ပေါ့နော်သူရဲ့ဆန္ဒပြုတာတွေဆုတောင်းပေးတဲ့စာတွေ birthday တို့ New Year တို့ဘာဖြစ်အဲ့မှာဆိုဥပမာဆိုတရုတ်နဲ့တစ်ကူးတွေမှာဆိုတွေ့လိုက်မယ်သူတို့ချိတ်ထားတဲ့နိုင်ရင်ဒီတကားတွေမှာအနီရောင်လေးတွေနဲ့စလုံးလေးပြီးတော့အမဲရောင်စလုံးI know sometimes like gold color and you will see that one because Chinese couplet and qasida is Arabic poem so there are different kinds of couplets a couplet ကအဓိကသိရမှာပါလေနှစ်ကြောင်းနောက်ဆုံးကရင်ညီရဲ့နှစ်ကြောင်း okay so ဥပမာဆိုရင် qasida okay so this is Arabic and next one is the example couplet goose and moose just to tell just what a goose will have a common with a moose geese meese mouse grouse thrice mice messes pieces increase geese right so now someone saw with you increase peace means noise it also says just what a goose will have a common with a moose or better yet just what 3 geese will have a common with the 3 meese is that a plural for the mouse is grease is the popular for 3 goose grouse right mouse grouse so အတန်ဒီနောက်ဆုံးကိုပဲကြည့်လိုက်ဒီကြပြာက goose moose geese meese mouse grouse thrice mice
Mrs. pieces, increase grease, grease, right? E. Then do that. So these are called couplets, poem. Couplets, they'll call it. Okay, so do you know couplet? Okay. Bia TV, Kabia Janga, literary, Yata Sapi, Nupinya Hema Pare, right? အကြမ်းမြတ်တော့သိပါပါဆရာမ Okay. ဒါကလည်းဘယ်ထဲမှာပါလဲ communicate လုပ်တဲ့နေရာပဲပါတယ် right ဟုတ် Okay ဆိုတော့ communicate လုပ်တဲ့နေရာမှာဟိုတနေ့တုန်းကစာရေးတာလဲကြပြဆရာလဲ communicate လုပ်တာပဲစာရေးဆရာလဲ communicate လုပ်တာပဲစကားပြောတာလဲ communicate လုပ်တာပဲမျိုးရှိရယ် right Okay so next one is portraying လေးချောင်း So couplet ကနှစ်ချောင်း portraying ကလေးချောင်း portraying features 4 lines of verse ဒီဘက်မှာ verse တစ်ခုမှာဆိုရင်လေးချောင်းပါတယ် All right a quatrain is a foundation poetic device နော်ဒီ quatrain ကအခြေခံကြတဲ့ကြပြားတွေရဲ့အဓိကလုပ်ဆောင်ချက်တစ်ခုပေါ့အဓိကလက်ကွက်ပေါ့နော်အဓိကကရိယာတစ်ခုကဒီလေးချောင်းပါတဲ့ကြပြားကိုသုံးတာများတယ် because it is compatible with different rhythmic pattern and rhyme scheme ဆိုတော့သူကဘာလုပ်လဲစီးဝါးကြတဲ့ပုံစံစီးဝါးကြတဲ့ pattern တွေပေါ့နော်စီးဝါးကြပြီးမတူညီတဲ့ pattern တွေကိုတွေကနဲ့စီးဝါးကြတဲ့ pattern နဲ့ပုံစံနဲ့ဗျာကာယံညီရဲ့စနစ်ပေါ့နော်ဒီနှစ်ခုလေးချောင်းပါတဲ့စနစ် One is the compatible like ဖက်အောင်ရေးထားတာ right so we call it quatrain လေးချောင်းပါတယ်ကြဗျာ A quatrain is a series in a poetry is a series in 4 poetic lines and in 4 poetry like ကြဗျာလေးချောင်းကဘာလုပ်ပြီးတယ်လဲ that make us a verse တစ်ခုလုပ်တယ်အဲ့ဒီ verse of a poem verse လို့တော့မခေါ်ဘူးအဲ့ဒါဘာလို့ခေါ်အဲ့ verse တစ်ခုကိုလေးချောင်းပါတယ် verse တစ်ခုကို stanza လို့ခေါ်တယ် verse ကအဓိကဘာကိုခေါ်လဲတချင်းဆိုအပိုက်လေးတွေရှင်းမလားတပိုက် first verse second verse ဆို chorus ဆို the third verse ရှင်းပိုက် verse လို့လည်းခေါ်တယ်အချို့ကဗျာလဲ verse လို့ခေါ်အဓိကကဗျာကအပိုက်ကို stanza လို့ခေါ်တယ် so four line one stanza အဲ့ဒါသူက1 verse 2 verse ပြောကြမလို့1 stanza 2 stanza လို့ပြီးဘယ် stanza တစ်ခုရှိတယ်လဲနော်ဒါ quatrain လေးချောင်းပါရမယ်Okay, so a quatrain must have 4 lines. If a poetic stanza is small and fewer than 4 lines, stanza it's not a quatrain. Quatrain Okay, a quatrain must feature the rhyme scheme in some way. No? ကြပြာကာယံစနစ်နဲ့တွားတယ်စာအဲ့ဒီစာအတိုင်းကိုတွားရမယ် quatrain က in some way the rhyme scheme is a pattern of rhyme ခုနအတန်ပေါ့နော်အတန်တန်ထွက်လာနှစ်တန်ထွက်လာ it comes at the end of each verse ရဲ့အဆုံးမှာပါလာတယ်အဲ့ဒီ rhyme ကကာယံညီတဲ့စနစ်ပေါ့နော်ကာယံညီတဲ့စနစ်ကစကားပြတိုင်းမှာကာယံရှိရတာပေါ့နော်ကာယံညီတဲ့ကြပြ or line of poetry ကြပြရဲ့တစ် line တချို့ line ရဲ့အဆုံးလို့ပြောတာအဆုံးမှာကာယံညီတဲ့စနစ်ရှိရတယ် so this is rhyme scheme in the quatrain မှာလဲပို့တယ် okay ခုန couplet မှာလဲနောက်ဆုံးမှာစီဝါကြကာယံညီတဲ့စာတွေပါရတယ် right quatrain မှာလည်းအတိုင်းပဲ 4 lines the line ချင်းစီရဲ့အဆုံးမှာ
you need to have the rhyme scheme at the end, usually at the end of each verse or the end of the line of the poetry. Verse တစ်ခုလုံးရဲ့အဆုံးမှာလည်းဖြစ်နိုင်တယ်။တကြောင်းစင်းရဲ့အဆုံးနားလေးမှာလည်းဖြစ်နိုင်တယ်။ဒီ rhyme scheme ပေါ့နော်ဒီကာယံညီရဲ့စနစ်ကပါလာတယ်။ဒါလေးကို quatrain လို့ခေါ်တယ်။ Okay, so quatrain ဥပမာကိုကြည့်မယ်။၄ကြောင်းအားတွေ့ကြပါပါနော်။ The red is rose, the violet is blue, sugar is sweet, and so you are. Is right. Red, blue, sweet, you. Is sweet. Rose is red, violet is blue, sugar is sweet, and so are you. So ဒါကဘာပြောချင်တာလဲ positive ဖက်ကိုပြောချင်တာ right အကောင်းဖက်ကိုပြောချင်တာ Okay, so that is 4 line 1 2 3 4. So we call it quatrain. 4 line poem quatrain. Color sweet you. Sweet you. Sweet that you နဲ့နောက်ဆုံးမှာသွားပါတယ် right you. The last line, the last verse, sweet as you. Okay, red so and blue. red, blue. အဲ့တော့မတူဒါမဲ့ ရောင်ပဲသုံးထားတယ် ရောင်ပဲ right? Okay, so this is quatrain. Another quatrain by Robert Frost. Robert Frost said his quatrain မှာပါရေးထားလဲဆိုတော့ what is this quatrain? Neither out. What is that? I can't see. Neither out too far away or something. 1 2 3 4. 4 lines quatrain. How many stanza? 1 2 3 4. 4 stanza. Four stanza. Okay, 4 stanza. This is called quatrain. The people along the sand all turn and look one way. Then they turn their back on the land, sand land, wait a day. They look at the sea all day. Also, wait a day, sand and land. As long as it takes to pass, a ship keeps rising its hulls. The weather ground like glass reflects and standing go. Past glass, how go. Okay, so it's Jobiro Dima. Now so rhyme scheme. Rhyming words. The land may vary more, but wherever the truth may be, the water comes ashore. And the people look at the sea, being a sea, more and shore, right? Do you see that? Right? They cannot look out far. They cannot look in deep. But when was that ever a bar? Any watch they keep. Far bar, deep keep. So, ပြန်ဆရာကသူစကလုံးကိုတော့တော်တော်ကိုစဉ်းစားပြီးရွေးရအောင်မယ် right? So ဒီဟာလေးတွေတူဖို့ဆိုတာ you have to see that ပေါ်ပြီးတစ်ခုနဲ့တစ်ခု rhyme တူရတာဒါကို quatrain they call it quatrain ကျွန်တော်တို့အင်္ဂလိပ်စာတော်တဲ့လူတွေပဲရေးလို့ရမှာပေါ့နော် Oh, khetta, all right. Me too. Sometimes I don't understand poetry because I'm not into the poem. Right? Okay, but arts tema pare right? Arts, communication arts tema pare. Ale, kansa check ko, kansa check ko, sapatu Oh, it's like a problem again. Okay, if it is sign out, I always have a problem here. Sign out look like okay. Right? Okay, so daga adika garo kabya ajang bo no quatrain couplet. Okay, so quatrain and couplet ko nene ti bi la?
Okay portraying and couplet တို့ကိုတော့ကြပြားတော့မရေးခိုင်းတော့ပါဘူးเนาะဘာဖြစ်လို့ကြပြားရေးနေကြလည်းမဟုတ်ဘူးဆိုတော့ okay ဆိုတော့ဒါပေမဲ့ you have to know like poetry and different kinds of poems it's included in our just like how they mention their feeling ခံစားချက် emotional their feeling and they write down their feeling အဲ့ဒီအချိန်မှာကြည့်လိုက် they did not have main plot အဓိကဇာတ်အိမ်လည်းမရှိဘူး right character လည်းမရှိဘူးရဲ့အရေးသား like a piece of writing စာကြောင်း a piece ပိုင်းလေးတွေ that piece of writing makes beautiful language right we also the lonely okay so this is called poem okay is there anyone who is very interested in the poem yeah sick wings are no yeah ဖတ်နေကြလို့ရှိတာ ရှိရ okay ကျွန်တော်ဖတ်ပြီးရ ဘာကြပြဖတ်လဲ ဖတ်တာမဟုတ်ဆက်တာ ကြပြဆက်တာ oh wow we have a poet here ကြပြဟိုဆက်လေးရှိတယ် what poem do you usually write တော့ကြပြတော့ဆက်တယ်တဲ့သူကဘယ်မျိုးစားမှာပါတယ်ဆိုတော့အခုမှသိရတာတဲ့ သူပြောပြတာဘယ်တော့မှပြောကြတာ တော့ကျွန်တော်စိတ်ဝင် ဒီမှာအထင်နဲ့ ကြပြအကြောင်းလေးလာဆိုမြန်မာမှာလည်းမြန်မာကြပြနဲ့တော်တော်ကျွေဝတယ် right မြန်မာကြပြမှာလည်းအများကြီးရှိရဲ့မျိုးစား okay so here okay I think someone sent a message okay so ကြပြစိတ်ဝင်စားလို့မရှိဘူးတဲ့ ဆရာမ assignment ပေးမယ်ကြပြမတော့ပါလေဒီပဲမေးလို့ရပါဘူး assignment ကကြပြတော့မရေးခိုင်းတော့ပါဒါပေမဲ့ကိုယ့်ရဲ့ပေါ့နော်ဒီသင်ခန်းစာပေါ့နော်ကြပြနဲ့ပတ်သက်ပြီးတော့assignment ကဘာရေးမလဲဆို your writing တစ်ခုပဲရေးပါ your review ပေါ့ review tab your report တစ်ခုပေါ့နော်အဲ့တစ်ခုပဲရေးပေးပါဒီ literary work နဲ့ပတ်သက်ပြီးတော့ပေါ့နော် okay ဘယ်လောက်ထိကိုကပြအောင်စိတ်ဝင်စားတယ်လေဘာတွေသိတယ်လဲပေါ့နော် okay topics တွေအားလုံးထဲမှာဒီ topics ကအတူဆုံးပေါ့နော်ဒါပေမဲ့ကြပြတချို့ပဲပါထားတာ okay so like different kinds of writing literary work ထဲမှာ fiction creative non-fiction drama poetry အဲ့ထဲမှာမကြပြအကြောင်းကိုပြောတယ် poetry ကပါ drama ကပါ fiction ကပါ non-creative fiction and literary communication မှာအဓိကပါလဲ sender signifier and receiver author text and reader ဆိုတော့စာဖတ်တာလဲ communication လုပ်တာပဲနော် okay ဆိုတော့ကြပြကလည်းသူ့ရဲ့ခံစားချက်ကိုကြပြစိတ်ဝင်စားတယ်ဖတ်တာ communicate လုပ်ပေးတာ okay poem and what is the poem and this kind of poem different types of poem types ထဲမှာမှ poem ထဲမှာမှဒီပုံစံဒါကြပြလို့ခေါ်တယ်ကြပြထဲမှာမှ couplet and portraying couplet ကနှစ်ကြောင်း okay နှစ်ကြောင်းတူတယ်ဒါပဲအတန်တူတယ်အတန် rhyme တူရမယ်ပေါ့နော်နောက်ဆုံး okay ဒါ couplet poetry အေးလောင်းထားတယ်လို့သုံးလုံးထားတဲ့အချိုများတဲ့စကားလုံးတွေပါမယ် okay အပိုက်လေးတွေပေါ့နော် different stanza and couplet has different kind couplet ထဲမှာလဲcouplet ထဲမှာမှအမျိုးအစားတွေရှိသေးတယ် heroic couplet တို့ split couplet open couplet close couplet Chinese couplet တွေရှိမယ် qasidah လား qasidah လားဒါ Arabic poem ပေါ့နော်ရှိမယ်ဒါဥပမာ couplet ရဲ့အဒီသူရဲ့ဥပမာပုံပြဥပမာကြပြပေါ့နှစ်ကြောင်းတူတဲ့ကြပြ and then portraying ကလေးကြောင်းတစ်ပိုက်ပြရမယ် okay လေးကြောင်းကို one stanza လို့လေးကြောင်း one stanza ပြီးတော့သူ့မှာပါရှိရမလဲ rhyme scheme ကာယံညီတဲ့စနစ်လည်းရှိရတယ်ဆိုတော့ကာယံလည်းညီရတယ်ဥပမာငါကကျတော့ the rose is red the violet is blue sugar sweet and so you are ဒါ blue နဲ့ you red နဲ့ sweet နဲ့ပြီးထားတာဖြစ်ပါနော်
red sweet blue you blue နဲ့ you နဲ့ နောက် เนาะ ကြရနော် ဆိုတော့ဒီတပြားရေးဖို့ဆိုတာကတော်တော်ကိုစဉ်းစားပြီးမှရေးရတဲ့ကြပြပေါ့နော်စာလုံးတွေတူတန်တူကြောင်းခွဲတွေအတန်တွေကိုင်ဟန်ကြပြတန်ရနဘေညီရမယ့်စာလုံးတွေသုံးရပါဆိုတော့လေ ကျွန်တော်တို့အင်္ဂလိပ်စာတော်တော်တက်တဲ့ကောင်မရမှာ ဟမ် ကျွန်တော်တို့အင်္ဂလိပ်စာတော်တော်တက်တဲ့ကောင်မရမှာ Okay. စုပ်ပြန်နေမှာ All right. Okay, so here is like from the portraying. We have portraying, like this is Robert Frost. Robert Frost is the very famous poet. That Robert Frost you can read about Robert Frost. His poems are very popular in the world. Yeah, Robert Frost. Shakespeare, right? William Shakespeare. And musician Picasso. No, Picasso was not Picasso so let's see right? Musician Mozart, all right? Hello lady, so Robert Frost is a kind of a person, okay, a really famous poet. So the mother keeper along the sand, land, way, day, past, glass, hall, goal, more, sure, be, see, far, bar, dip, tip. Okay? So this is the rhyme scheme. Oh, like pet need compatible rhyme like pet need line now full stop punctuation marks okay but it should be like the same okay so this is what I'm just sharing you about literary work. Literary yata tabya sabi thema utiyame taliri bono. Okay, so iniga composition ng hobu diniga sabay ng hobu like pieces of writing. Okay, so is there anyone who really interested in the literary work with poem or poet? Is there anyone like poetry? Kabiaro, Sabiru, like Sarin Bala? Wow. All right, wow, all right. But at Hema, we just have to know this is also art. Art, it's a kind of art. Communicating art that we have to know. 2 yearsကြပြားလေးပါမလိုက်စားတော့မဟုတ်ဆရာမနဲ့တူအောင်နေတာဆရာမလည်းစိတ်ဝင်စား အဲ့လေးတော့ဖတ်ပါတယ်မနော်ဘသူကနာမည်ကြီးဘသူကဘာစာလဲဆိုတော့သိရဲ့ဒါပေမဲ့အရင်တော့တစ်ထဲဝင်ဖတ်ဖို့လည်းအချိန်မရှိပါဘူး okay because busy with work all the time but I read more on fiction ကိုတော့ဖတ်တာများတယ် Burmese fiction and English fiction, I like to read the book. And also biography of famous person. My Mother Teresa, literature thema literary work. Receiver. You read the text, you are the receivers. Writer. To page the message because this is a kind of communication. Communicate so we can also have a communication, confident communication. Communication story business business different because it's a kind of communication. The poet writes the poem and then reader read it. Receiver, sender.
receiver ပြီးတော့ author က text ရှိရယ်ပြီးမှ reader ဆိုတာရှိရယ် author မရှိဆိုရင် reader လည်းရှိမှာမဟုတ်ဘူး right Yes, let's go. reader မရှိဘူးဆိုရင်ဒီ author လည်းရှိမှာမဟုတ်ဘူး right it's the same thing like teacher if there is no student there is no teacher ဘာမှမရှိရင်လည်းဆရာလည်းမရှိဘူး right okay so I am a sender you are a receiver and you are the receiver right you receive the message this is also a kind of communication same communication so your subject is communication arts right so but communicate လုပ်တဲ့နေရာမှာစကားပြောရတဲ့ခုတည်းမဟုတ်ဘူး there are so many different ways you have to know different field ပေါ့နော်ဒီအဲ့လေအကုန်သိနေရတယ် okay all right so this is and there is no assignment I did not write any assignment here but can you please write okay I just put it here and khana ni pick တော့ပါဆိုလို့ပေါ့နော်နားလေးအောက်ဆုံးမှာရေးပြလိုက်မယ်နော် okay so the last one is I will type it here for you assignment only one assignment okay okay write your review of this lesson okay so you just have to write a review because okay ကြပြတဲ့ဘုတ်ရေးပါဆိုခဏနေပါဖြစ်မလဲခဏနေတိုင်း exam ရောက်မလာတော့ဖြစ်သွားမှာ right okay so we have one assignment okay so a review of this lesson ဟိုမတူတဲ့ပုံစံနဲ့ပေါ့နော်မတူတဲ့ပုံစံနဲ့သင်ရတဲ့ဟို lesson ဖြစ်တဲ့အတွက်ကြောင့်လို့ just write a review စာလေးကိုပြန်ကြည့်ပြီးတော့ review လေးပဲပြန်ရေးပါ okay ကြပြရေးလို့ရမလား couplet ရေးမလား portraying ရေးမလား no what do you think ဘာလို့ရမလား မြန်မာလိုလည်းစာရေးကြည့်ပါဗမာလိုလည်းရေးလို့ရပါတယ် okay ကိုရီးယားဗမာလိုလည်းရေးသေချာနားလည်အောင်မနေ့ဖတ်ရပါရယ် okay ရေးပါဦးနော် what is that ရေးခိုင်းတာလားမဟုတ်ပါဘူးဟုတ်ပါဘူးသင်္ကန်းစာဘယ်လိုနားလဲခိုင်းတာမလား okay အဲ့ဒီအခုတင်တဲ့သင်ခန်းစာပေါ့နော်ဘာတွေသိလဲပေါ့နော် review ပေါ့ဘာတွေသင်ခန်းစာရတယ်လဲဘာတွေသိလဲဘာတွေမသိဘူးလဲ okay so what do you think your idea of the lesson because okay ဆိုတော့ကြပြရေးပါ couplet ရေးပါ portraying ရေးပါဆိုရင်မဖြစ်ကုန်ကြမလဲ okay ဥပမာလေးလည်းရှာလို့ရတယ် right portraying ကပဲဥပမာမျိုးလဲ okay couplet ကဘယ်လိုပုံစံမျိုးလဲကိုရှာလို့လည်းရတယ် English couplet English portraying မြန်မာ couplet နဲ့မြန်မာ portraying တို့မြန်မာ poem တွေဒီမျိုးလည်းရှာလို့ရတယ်ဘာကြပြလည်းဖတ်ကြည့်ပြီးရေးလို့ရတယ်ဆိုတော့ how much you understand that poem ပေါ့နော်ဘယ်လောက်ထိဒီကြပြနားလည်တယ်လဲဆိုတဲ့ဟာဆိုတော့ဒီစာရေးဆရာသူ communicate လုပ်ချင်တဲ့သူ့ရဲ့အတွေ့ idea တွေကိုသူကိုနားလည်လို့ရမလဲ okay so this is all for today share ပေါ့ခေါင်းဆောင်ကြီးကတော့ share ပဲရေးနေကြလို့ကြီးဆိုတော့ကျွန်တော်ဗမာလိုတော့ဆက်ပူတယ်နော်ဟုတ်တယ်ဟုတ်တယ်အဲ့ဒါလည်းသူလားကျွန်တော်ဘောလုံးပွဲကြပြရီပါရီဆက်ပူတယ်လို့ဘောလုံးပွဲကြပြအဲ့ဒါပြရေးရမှာဥမာဆိုရင်ဒီပါများပွဲနေကြပြဒါလေးတွေနော်တချို့ကြပြပန်ပွဲတွေရှိရမလားဒီပါများပွဲနေတော့ Christmas ပန်ပွဲတွေဒီမှာကြပြပန်ပွဲ we have that competition ရှိရပါအဲ့မှာကြပြဖတ်ပြီးတော့ဟာဆိုပြီးတော့အဲ့လိုပါဇက်ဟာဝါကိုရေးပြပါ okay ကိုကမခံစားတတ်ဘူးရှိဖုတ်ဘူးဆိုရင်ခက်သွားလိမ့်မယ်နော် okay so all right I will just stop here any questions for today assignment ပို့လိုက်တာရလားရတယ် messenger ကနေပို့တယ်ခင်ဗျသူက messenger ချွတ် Viber အဲ့လိုဖြစ်တော့လေကျမကဖက်ကောတစ်ဖက်ကောအဲ့လိုဖြစ်နေတယ် Viber များတဲ့ခါကျတော့ဖုန်းထဲမှာတွတ်အကုန်ရောက်သွားတာလေအဆိုမနေ့ပြန်ချရတာပေါ့နော်ကျမအဓိကတော့ messenger ကနေစစ်တာများတာပေါ့နော်ဒါပေမဲ့အခု Viber လည်းရပါတယ် Viber ခါကျတော့လေ
ဖုန်းထဲမှာဝင်သွားတာလေကို save မလုပ်ဘဲနဲ့ဝင်သွားတဲ့ခါကျတော့ကျောင်းကနေပို့တဲ့ ရောကုန်တယ်လေကျောင်းက lesson ရော assignment တွေကျွန်မဖုန်းထဲမှာအကုန်ငွေကုန်တယ်လို့ဖြစ်သွားတာဟို Viber နဲ့ခါကျတော့ဒါပေမဲ့ဟိုပြန်ပြီးတော့ရှာရမှာပေါ့နော်ဒါပေမဲ့စာပို့တဲ့ချိန်ပေါ့နော်နာမည်လေးတော့တက်ပေးပါဘာလို့ဆိုဝင်သွားတဲ့ခါလေ3ယောက်ဝင်တယ်ပြီးတော့ဟိုဒီအခု PowerPoint slide တွေလည်းပို့တဲ့ခါကျတော့ group ထဲမှာပေါ့နော်တို့အဲ့လိုကျွန်မစီအကုန်ဝင်နေရောကုန်တာအစင်တော့တိတ်မပြေဘူးပေါ့နော်ဒါပေမဲ့ဟိုတော့အဲ့အထိတ်ဆုံးမှာတော့ဂျိုးဆက်မြန်ဆိုလာ008 VA ဆိုတော့ရေးထားတယ်စာရွက်လား Okay alright ပြပါတယ်တယောက်စီစီတော့ပြန်ကြည့်ရမှာပေါ့ဒါပေမဲ့ဖုန်းထဲမှာတစ်ခါလေး gallery ထဲမှာ Viber ရဲ့ gallery ထဲမှာရောကုန်အဲ့လိုဖြစ်ကုန်ပေါ့ Okay ကျွန်တော် Viber Messenger ပို့တာဆရာလက်မထောက်ပြီးဆိုရင်ကျွန်တော်ဆရာမရယူပဲ Okay Okay so we just stop here and then see you tomorrow See you. Good night See you Okay, tomorrow. good night